ညီကိုမောင်နှမတို့ရှင်လူကာဧဝံဂေလိကျမ်းစာမှာတိမ်မွေ့နုညံ့တဲ့သခင်ခရစ်တော်အကြောင်းကိုဤသားထားတာအများဆုံးတွေ့ရတယ်။သခင်ယေရှုနောက်ကိုလိုက်ပြီးတော့အလုံးကျွေးပြူကြတဲ့အမျိုးသမီးတွေဖြစ်ကြတဲ့မေရိုမာရီယာ၊မာသာ၊မေရီအမျိုးသမီးတပည့်တော်များဂျေရုဆလင်မြို့မှာအမျိုးသမီးများစသဖြင့်တိမ်မွေ့နုညံ့တဲ့ဖြစ်ရပ်တွေကိုတွေ့ရတယ်။ချစ်ချင်းမေတ္တာတရားနဲ့ခွင့်လွှတ်ခြင်းအကြောင်းတွေကိုဖော်ပြတဲ့ဘာမိုင်နောင်ဒကောင်းသောဆာမရိကန်စတဲ့ပုံဥပမာတွေကိုတွေ့ရတယ်။ဒီကနေ့ဖတ်ရှုရတဲ့ရှင်လူကာကျမ်းကတော့တမူထူးခြားတဲ့ကျမ်းဖြစ်တယ်။သခင်ယေရှုကဖာရိဇေယူးတွေကိုတဲ့ပြစ်တင်ပြောဆိုနေတာဖြစ်တယ်။ဖာရိဇေယူးတယောက်ကကိုရော့ကိုထမင်းဖိတ်ကျွေးနေတာကိုထမင်းစားနေရင်းနဲ့ကိုအင်ရှင်ဖာရိဇေယူးကိုတဲ့ပြစ်တင်တာဖြစ်တယ်။ဂျူးလူမျိုးတွေရဲ့ဝီနီးထုံးစံအတိုင်းပဲစေကျော်ပြီးသားတန့်စင်ပြီးသားခွက်တေပကံတွေကိုအစာမစားခင်မှာဘာသာရေးဝိနည်းအရပြန်ပြီးတော့စေကျော်တာတွေကိုမလောက်တာကိုအင်ရှင်ဖာရိဇေယူးကအပြစ်တင်တဲ့အခါမှာအပေါ်ယံဝိနည်းတွေကိုပဲပြုလုပ်နေပြီးတော့အတွင်းစိတ်မှာကတခြားစီဖြစ်နေတာကိုအပြစ်တင်တာဖြစ်တယ်ကျွန်တော်တို့ရေအများစုကလူမှုရေးမျက်နှာပြက်စရာဖြစ်မှကြောင့်မလုပ်ရတဲ့အရာကိုဘုရားကပုံမှန်လေးလေးလုပ်ခဲ့တာဖြစ်တယ်သခင်ယေရှုကိုဘယ်အရာကအဲ့လိုသွေးစုစေခဲ့တာလဲဆိုရင်ဖာရိဇေယူးတွေကချုပ်ရင်းချက်အာနေချက်တွေရှိနေကြလို့မဟုတ်ပါဘူးလူတိုင်းမှာတေချာပေါက်အာနေချက်ချုပ်ရင်းချက်တွေရှိကြတာဖြစ်တယ်ဒါပေမဲ့ကိုရောတီးမခံနိုင်တဲ့အရာကဖာရိဇေယူးတွေရဲ့မယိုးသားခြင်းကိုဖြစ်တယ်ကိုသူများထက်ပိုကောင်းတဲ့သူအဖြစ်မြင်နေခြင်းကိုကသူများတွေထက်ဖျားတရားအလုတ်တီပိုလုံနေတယ်လို့မြင်နေခြင်းကိုအဖြစ်တင်တာဖြစ်တယ်။ခရီးယန်စာရေးဆရာကြီး CS Lewis ကရေးထားတယ်။အယက်သမားတယောက်ရေကာမဂုဏ်လိုက်စားတဲ့သူတယောက်ရေမာမာနထောင်လွှားတဲ့သူတယောက်ရေဒီ၃ယောက်မှာဘယ်သူအဖြစ်ကပိုပြီးတော့ကြီးလေးတယ်လဲဆိုရင်အယက်သမားရဲ့အဖြစ်ကာမဂုဏ်လိုက်စားတဲ့သူရဲ့အဖြစ်ကခန္ဓာသွေးသားကနေပြုတဲ့အပြစ်မျိုးဖြစ်ပြီးတော့မာမာနထောင်လွားတဲ့သူရဲ့အပြစ်ကစာဒန်စီကနေတိုက်ရိုက်လာတဲ့အပြစ် spiritual sin ဝိညာဉ်ကနေကျူးလွန်တဲ့အပြစ်ဖြစ်တယ်တဲ့အဲ့ဒီသမားတွေကသူများနဲ့အတူထိုင်ပြီးတော့ဝိုင်းဖွဲ့စားတော့နိုင်ကြတယ်ကာမဂုဏ်လိုက်စားသူလည်းထိုနည်းတူသူများကိုလက်ခံနိုင်သေးတယ်မာမာနထောင်လွားတဲ့သူကကိုကသာလင်အကောင်းဆုံးအဖြစ်ခံယူထားပြီးတော့တခြားဘသူ့မှကောင်းတဲ့သူတော်တဲ့သူအဖြစ်လက်မခံနိုင်တဲ့သူဖြစ်တယ်။အဆိုးဆုံးကကိုကသူများထက်ဖရာတရားပိုရှိတယ်။ဖရာတရားပိုလုပ်တယ်လို့ခံယူထားခြင်းမျိုးဖြစ်တယ်။စာဒန်စီကနေလာတဲ့အဖြစ်မျိုးဖြစ်ပါတယ်။ကိုကိုအကောင်းအဆိုးနှစ်ခုစလုံးအရှိအတန်းတည်မြင်နိုင်မှုအရန်အရေးကြီးပါတယ်ဒီကနေ့ကျမ်းပါရဲ့အဆုံးသက်ကတေချာထောက်ရှိဖို့ကောင်းပါတယ်တင်းတို့အတွင်းစိတ်၌ရှိသည့်အတိုင်းဘီကန်စွန်ကြီးချင်းအမှုကိုပြုကြလို့ထို့အခါအရာရာတိုင်းသည်တင်းတို့အတွက်စင်ကြယ်ကြလိမ့်မည်ဒီတိုင်းကြည့်လိုက်ရင်ဖာရိဇေယူးတွေကအလူဒါနပြုလိုက်တာနဲ့သူတို့စင်ကြယ်သွားကြလိမ့်မယ်လို့ဆိုလိုတယ်လို့ထင်ရပါတယ်ဒါပေမဲ့ကျမ်းပါကအလူဒါနပြုလိုက်တာနဲ့တင်တို့စင်ကြယ်သွားလိမ့်မယ်လို့တင်တို့ထင်ကြတဲ့အတိုင်းလို့ဆိုလိုတာဖြစ်တယ်။မကောင်းတာတွေကိုကုသိုလ်လုပ်ခြေဖြက်ပြီးတော့ဖျားကိုလက်ထိုးလို့ရမယ်လို့ထင်နေကြသူတွေဖြစ်ပါတယ်။ဖျားအရှိမဟန်ဆောင်ခြင်းနဲ့ရှင်သန်လို့မရဘူးဆိုတာကျွန်တော်တို့သိပါတယ်။ကိုတန်ရှင်းအောင်ဘယ်သူမှဘယ်ကုသိုလ်ကောင်းမှုနဲ့မှလုပ်လို့မရပါဘူး။ကိုအရှိအတိုင်းသိမြင်ပြီးတော့အခြားသူများနီးတူဖရာကြီးခွင့်လွှတ်ခြင်းကိုအမြဲလိုအပ်နေသူအဖြစ်သိမြင်လို့ရှိရင်ဟန်ဆောင်မျက်နှာဖုံးတက်ပြီးတော့ရှင်သန်နေရတဲ့ပင်ပန်းခြင်းကနေလွတ်ငြိမ်းခွင့်ရမှာဖြစ်ပါတယ်အယောက်စီတိုင်းကိုဖရာရှင်တနာခြင်းနဲ့ခွင့်လွှတ်ခြင်းကြီးစုတော်များဖြင့်အစဉ်ကောင်းချီးပေးပါစေ